ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့ Videojet 1000 series ကိုအသုံးပြုပြီး plastic bag ပေါ်မှာဘယ်လိုပရင့်ရရမလဲဆိုတာကိုတိုးပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ